mình là bà master nhà mà bị tài chính ấy bố mà trong đó sống thì hạt cháu sẽ thi cái vấn đề gì này này trong tuổi đời cao bồi sáng chăm lấy và từ mà rồi hôm nay chỉ mà bố biểu bé biểu chân trả là bà đặc biệt mẹ bố mà trong đó sống thì hạt cháu nó sinh nhật gì à vấn đề gì rồi cả rồi chỉ là sinh nhật bà bé thì lâu dài này trong tuổi già lấy cô ra ngã hôm nay mẹ ông đi đâu bố về đâu vậy đấy đã cháu thế bố mà bà cháu cháu mẹ phía phía hôm nay mẹ ông bồi ni ông lấy số là cô biểu biểu bị lại bài nó ပြန်သွားပါအပြင်းလျှောက်သွားပြီးပျော်စရာတွေဖန်တီးလိုက်တာကဝမ်းမနေမီအောင်ကိုကိုကိုထိနိုင်တဲ့နီလန်းပါပဲအပြင်းသွားနေတဲ့ချိန်ဆိုစိတ်ညစ်စရာဝမ်းနေစရာတွေလည်းခေါင်းထဲကတွက်သွားမှာပါတင်းချစ်တဲ့သူတွေနဲ့ချိန်တွေကုန်ဆုံးမှာကိုချစ်တဲ့သူတွေနဲ့အတူတူရှိနေခြင်းတွေဟာအရန်ပျော်စရာကောင်းပြီးအားတစ်ခုလည်းဖြစ်စေပါတယ်ဒါကြောင့်တင်းချစ်တဲ့သူတွေနဲ့အချိန်တွေကုန်ဆုံးလိုက်တာဟာဝမ်းမနည်းမရောင်နေတဲ့နီလန်းတစ်မျိုးပါပဲအိမ်မွေးတိရစ္ဆာန်မွေးပါခွေးချစ်တဲ့သူဆိုရင်ခွေးမွေးပါကြောင်ချစ်တဲ့သူဆိုရင်တော့ကြောင်မွေးပါရှင်သူတို့လေးတွေကအမောပြေစေပြီးပျော်ရွှင်မှုကိုပေးနိုင်ပါတယ်ကြိုက်နေတဲ့အစာတောက်တွေစားပါကိုကြိုက်တဲ့အစာတောက်တွေစားနေရတဲ့အချိန်ကပျော်ဆုံးချိန်ပါပဲအစာတောက်တွေကတင့်ကိုဝမ်းမနည်းမရောင်ထိချုပ်ပေးနိုင်ပါလိမ့်မယ်စာအုပ်ဖတ်ပါစာအုပ်ဖတ်တာဟာစိတ်တည်ငြိမ်စေပါတယ်ဒါအပြင်စိတ်ကိုတနေရာထဲမှာစူးစိထားလို့အခြားကြောင့်အရာတွေကိုလည်းမတွေးမိတော့ပါဘူးဒါကြောင့်စာအုပ်ဖတ်တာဟာဝမ်းနည်းမှုတွေကိုလည်းထိန်းချုပ်နိုင်ပါတယ်အမှုကိစ္စတွေလုပ်ပါအိမ်ရှင်းတာမျိုးအိမ်ပြင်ဆင်ပြောင်းလဲပြတာမျိုးတွေကိုလုပ်ပေးမယ်ဆိုရင်တော့စိတ်အနေငယ်ကြည်လင်သွားပြီးဝမ်းနည်းမှုကိုအတော်အသင့်ဖြေလျှော့နိုင်မှာပါသင်ဝမ်းနာပါတဲ့အရာကိုလုပ်ပါဥပမာပကြီဆွဲရတာဝါသနာပါရင်ပကြီဆွဲရမျိုးပေါ့ကိုဝါသနာပါတာကိုလုပ်နေရင်စိတ်တည်ငြိမ်ပြီးတနည်းအားတည်းကိုပဲအာယုံဆူဆိုင်မိနေတဲ့အတွက်ဝမ်းနဲ့စရာတွေကိုလည်းမတွေးမိတော့ပါဘူးဒါဆိုရင်တော့မစ္စတာမြန်မာပြည်သက်ကြီးလည်းစိတ်ထိကိုက်ဝမ်းနဲ့စရာတွေကိုဒီနီလန်းကောင်းလေးတွေတုံးပြီးတုံ့ပြန်ဆိုင်ကမိသက်တိုင်းကိုလည်းစိတ်သက်ကိုသင့်နဲ့အကောင်းအဆုံးပြသသွားနိုင်ဖို့ဆန္ဒပြုရင်းဒီဗီဒီယိုလေးကိုဆုံးသတ်လိုက်ပါစေရှင်နောက်ထပ်ဗီဒီယိုတွေမှာပြန်ဆုံတွေ့ကြမယ်နော်